시험을해매스누구와도조시보매스누구도손가방에다윈드구구유예손가장고는용내세다배샤비We dug a loca, lo a chesa, we piso a loca, lo a chesa, digo a loca, do a. Me su, wa debe, si amene. Me su, nubo a go, jo si bo. Me su.Please.
看你的鬼龙独对别家多呀多
င်တော့ရင်တွေကထွက်လာစက်ကလုံးများခဏလောက်ရပ်ပြီးများတို့အားလုံးနာဆွဲကြာပြီးတော့မှရှစ်သက်သွားကပြန်စင်စားခံစားချက်တွေနဲ့ပြောခွင့်ရတဲ့စကားများသိစိတ်တော့အချိန်မရဘူးဆုံးဖြတ်ချက်ကခင်ဗျားတို့သဘောပဲအမားနဲ့မှန်ခွဲကြမနဲ့ထင်ရဲ့လက်ခုပ်သတ်တည်လိုက်ဒီလိုပါခင်ဗျာဒီနေ့ကျွန်တော်ရောက်ခဲ့တယ်အတူပါတူချိတ်ခွဲစရာလေးသင်ကြိုင်နေနေတော့လူဘဝကိုချင်းတော့အိုးတန်းရောင်ဆုံးတွေဆွညာနေပြီသင်ရဲ့မှုတွင်တဲ့တဲကပင်သက်ဆိုင်တဲ့လူဘဝရဲ့ရေဟာဒုက္ခတရားပဲဆုံဆုံရဲ့ပြီးဆုံးခြင်းမို့နှုတ်ဆက်ခဲ့သလားဟေးချုံကတော့ဝမ်းမနေပဲဟန်လို့ကိုကြွေးကြနေနိုင်ပါရဲ့ဗျာရက်တောင်လေးခတ်လို့မိုးလံဆုံးလူတွေမနှဲပါလားဖို့လည်းပြန်ရောက်တော့စဉ်းစားစရာပဲပေါ့ဘယ်သူတွေဟန်ဆောင်ဒီလိုကိုမလဲတိချင်သေးရဲ့ကြောင်လေးတန်ဝေကတေရှက်ဖို့သိကောင်းသလားစဉ်းစားကြည့်ရက်ခတ်ရင်နဲ့မေ့နေကြသလားသေတဲ့သူသေပြီးကိုနဲ့မဆိုင်တာမပြောနဲ့မီးဆက်ရဲ့အော်တာသင်ကြိုင်ဆောင်ရဲ့စကားများကမှန်တရားပဲအိုးပြန်ကြပြန်ကြစားလိုက်ကြောက်လိုက်ကြပြုံးလိုက်မဲ့လိုက်နဲ့သေချင်းစောင့်ကြမြင်နိုင်ပါလေဗျာရက်ကြောင်လေးကတ်လို့ဘဝဆောင်သူတွေမနှဲပါလားကိုယ်လည်းပြန်ရောက်တော့စဉ်းစားစရာပဲပေါ့ဘယ်သူတွေဟန်ဆောင်ဒီလိုငိုမလဲဘယ်နဲ့လဲကဲခမရပါလို့မလဲရှိအောင်ကြိုးစားပေမလာကြီးကျူးမဲ့သူတွေကတော့အများကြီးပဲအခုတော့လက်ကဖဲနဲ့တုံတန်ကြကဟောဘတော်သာမောအရှိမလူသားလားကိုလုံးကိုဆက်လုံးမာယာတော့ကမယုံရင်တင်တိုင်းနဲ့ကိုပေါ်ကြည့်မာယာတော့ကပေါ်ကြည့်လိုက်ပေါ်ကြည့်လိုက်ကျေးဇူးများတင်ပါတယ်